မဟာဗောဓိမြိုင်ဆရာတော်ကြီးဝါနဝတိအေယဓမ္မတာမိထေဘဝနဲ့ထံပြန်လုံတော်မူမဟာဗောဓိမြိုင်ဆရာတော်ကြီးဝါနဝတိအေယဓမ္မတာမိထေဧပြီလ30ရက်1386ခုနှစ်တကူလာပြည့်ကျော်9ရက်အင်္ဂါနေ့မိုးလဲတနာ10မိနစ်တွင်ဘဝနဲ့ထံပြန်လုံတော်မူသွားကြောင်းဆရာတော်ကြီးကပ္ပယတူကပြောကြားခဲ့ပါသည်မဟာဗောဓိမြိုင်ဆရာတော်ကြီးသည်လက်ရှိတွင်ကမ်းဘလူမြို့နယ်မလဲတိုင်းနေဧရယဒန်တော်ရရင်တရင်သုံးတော်မူနေခြင်းဖြစ်ပြီးဘဝနဲ့ထံပြောင်းလဲတော်မူခြင်းတွင်တက်တော်83နှစ်အရွယ်ရှိပြီဖြစ်ပါသည်ကျွန်တော်လည်းခရီးသွားနေတာအခုကြောင်းပြန်နေပါပြီလက်ပြန်တော့မှရောက်မှာပါအဲဒီကြရင်တော့အခြေအနေအသေးစိတ်ပြောနိုင်ပါသည်ကျွန်တော်တည်တလောက်တော့ဆရာတော်ကြီးကကျမ်းမာရေးမကောင်းလို့တော့မဟုတ်ဘူးဟုဆရာတော်ကြီးကပ္ပယတူကပြောကြားပါသည်မဟာဗောဓိမြိုင်ဆရာတော်လောင်းလျာကိုတကိုင်းတိုင်းကမ်းဘလူမြို့နယ်မင်းကုန်းရွာနေဥပဆန်တော်မီတို့မှ1303ခုနှစ်ဝါဆိုလာပြည့်ကျော်တရက်အင်္ဂါနေ့တွင်ဖွားမြင်ခဲ့ပြီးငယ်နမယ်မှာမောင်ငိမ်းမောင်ဖြစ်ပါသည်ဆရာတော်လောင်းလျာသည်1339ခုနှစ်တပိုးရဲလာပြည့်ကျော်6ရက်စနေနေ့တွင်မိခင်တော်မင်း၏ပြည့်စရာနှုတ်ကဟဖြင့်မင်းကုန်းတော်ရဆရာတော်ဗဒ္ဒနာတုဏနာထံတွင်ရှင်သာမဏေပြုခဲ့ပြီးဝဲမီရှင်အေယားဟုကိုရန်ခံယူခဲ့ကြောင်းသိရပါသည်1323ခုနှစ်ဝါဆိုလာတန်တွင်မင်းကုန်းတော်ရဆရာတော်ဗဒ္ဒနာအာစာရကိုဥပစေပြု၏ထန်တပင်ရွှေပေါင်းတော်ဦးကြောင်းတိုက်ခန္ဓာသိမ့်တိုင်းပထမအချိန်ယဟန်ဖြစ်သူရောက်ရှိတော်မူပြီးယဟန်တကမှာဥပတန်ဒေါ်စောညံတို့ဖြစ်ကြောင်းသိရပါသည်1339ခုနှစ်တွင်ကျွေးဘူဝေလူဝင်ပါဠိတက္ကသိုလ်မှာအစိုးရပထမငယ်တန်းအောင်မြင်ခဲ့ပြီး1321ခုနှစ်တွင်မော်လမြိုင်စိန်မမပါဠိတက္ကသိုလ်သို့ပညာသင်ကြားတက်ရောက်ရှိခဲ့ပြီးအစိုးရပထမလက်တန်းအောင်မြင်ခဲ့က1325ခုနှစ်တွင်အရာဝတီတိုင်းပသိမ်မြို့သာသနာယံတီပါဠိတက္ကသိုလ်သို့တက်ရောက်ရှိပြီးအစိုးရပထမကြီးထန်းကိုအောင်မြင်ခဲ့ပါသည်။ထို့နောက်1329ခုနှစ်တွင်သာသင်တိုင်း၌နေရန်ခက်ခဲခြင်းကိုအကြောင်းပြု၍လူဝိလဲကရန်ကုန်မြို့ရှိဆက်လက်ခုံတွင်စည်ရေးဝင်လုပ်ခဲ့ကြောင်းလည်းသိရပါသည်။1329ခုနှစ်တွင်တရွာရင်းနေတော်စိန်မင်းနှင့်အိမ်တော်ကျခဲ့ပြီးလူပေါ်အားဖြင့်ရန်ကုန်တန်ခမ်းကျွန်း၌နေထိုင်ခဲ့ကဒေဆိုင်အထယ်ဆိုင်စေစုပန်းရိုက်မင်းနဲ့ထုတ်လုပ်ခြင်းများပြုလုပ်ခဲ့ကရက်ွက်အတွင်းလူမှုရေးများနှင့်ရလာကအဖွဲ့ဦးဆောင်ကော်မတီအမှုဆောင်လူကြီးပါတီကိုယ်စားလှယ်တရားရေးကော်မတီဥက္ကဋ္ဌအုပ်စုခေါင်းဆောင်အရန်ပါတီဝင်သတိတာဝန်များကိုထမ်းဆောင်ခဲ့ကြောင်းလည်းသိရပါသည်။ယင်းနောက်1338ခုနှစ်မှစ၍ပတိစိတ်ချင်းအဋိဌံဝင်းကြီးတောထောင်များသို့လှည့်လည်ခြင်းဖျားတဲခြင်းပြုပြင်ခြင်းမုံမှန်ခြင်းနှင့်တရားစခန်းဝင်ခြင်းများဆောင်ရွက်ခဲ့ပါသည်။1341ခုနှစ်တော်တလင်းလာဇန်စနေရနေ့တွင်ဘောက်တော်သီရိယတနာလံသာသနာပိမံဆရာတော်ဗဒ္ဒနာဝီမလာကိုဥပစေပြု၍ခေမာတိဝင်ကျောင်းတိုက်ခန္ဓာတိန်တွင်ဒုတိယအကျဉ်ယဟန်ဖြစ်က1341ခုနှစ်သတင်းကြော်လာပြီးကြော်လေးရက်အင်္ဂါနေ့မှအစာပြုကအရညာဝါဒီဒေါ်ယာမီလျက်သတင်းသုံးတော်မူခဲ့ကြောင်းသိရပါသည်1353 54 55ခုနှစ်များတွင်ပြင်မနာယခုနေပြီးတော့ရှိလက်လုံတောင်တော်ရတွင်တရင်သုံးစဉ်ကာလာတွင်လက်လုံတောင်ဆရာတော်ဇံပြန်သည်ဟူသောကောလာဟာလာကြောင့်ဆရာတော်၏အကြောင်းမှာစတင်လူတီများခဲ့ပါသည်ဆရာတော်ကြီးသည်1359ခုနှစ်တပေါင်းလာပြီးဘော်ရုံးနေတွင်တူနာရှန်တောင်တွင်လာဟု22ရွာလီလျှော၄ရွာတို့မှလူ2000ကျော်၏ဗုဒ္ဓဘာသာခံယူပွဲကြီးကိုစီကားတိုင်းမြိုင်စွာကျင်းပနိုင်ခဲ့ပြီး၎င်းတိုင်းရင်သားများကိုဒေသန္တရဘုဒ္ဓတိုးပွားရန်ရည်တံ၍1358ခုနှစ်တပေါင်းလာဇန်3ရက်တွင်တာစီပြေမနာမန္တလေးပြည်ပရန်ကုန်မြို့များသို့ပို့ဆောင်ပေးခဲ့ကထို့သို့သောအကြောင်းများကြောင့်မဟာဗောဓိမြိုင်ဆရာတော်ဟူ၍နိုင်ငံ내လူသိများထင်ရှားခဲ့ပါသည်ထို့နောက်ဆရာတော်ကြီးသည်1359ခုနှစ်တွင်နတ်တလူတော်ရကိုစတင်တည်ထောင်ခဲ့ပြီးသတင်း300နေရာများကိုပြောင်းရွှေ့သတင်းသုံးခဲ့ပါသည်ဆရာတော်ကြီးသည်ဣမနီ3ချက်တစ်ချက်ချက်တို့ကြောင့်ဖြည့်ပြောင်းသတင်းသုံးခဲ့ရသောနေရာပေါင်း30ဝန်းကျင်ရှိပြီးဆရာတော်ကြီးဣမနီ3ချက်မှာမိတိနေရာရောက်ရောက်ခါနေတံငါများစိတ်ညုံညင်ကြောင်းကြာတိရကထိုနေရာ၌ငါမနီမိသည့်နေရာရရောက်လူရှုပ်လက်ပေါ်ကြော်သောချွေရန်ဤလေးတံအခန်းရှိနေကငါမနီမိသည့်နေရာရရောက်သာသနာမီ၍မိမိကိုယ်ကျိုးရှာလိုသောလူရှင်ယဟန်များတွေ့လာရကထိုနေရာ၌ငါမနီတို့ဖြစ်ပါသည်